ပါတယ်ဒီဆိုင်က Burmese cuisine တွေပုံမှာ contemporary fusion လုပ်ထားတာပြီးတော့ TikTok နဲ့ IG မှာလည်း review တွေအများကြီးရထားအခုကတော့ order ကိုတော့မရဘူးပါတယ်သူတို့ရဲ့ Valentine theme ကအခုထိရှိသေးရဲ့ဒီထက်မှာ birthday party private event တွေဟိုဆိုရတယ်သူကတော့ interior တကယ်ကို galley ဖြစ်ပြီးတော့အရင်လည်းချစ်ဖို့ကောင်းတယ်ပလာတာကိုဒီတိုင်းစားရင်လည်းကောင်းတယ်ဒါပေမဲ့တမန်တီးလေးညစ်စားရင်ပို့ပြီးတော့ရတာရှိအာလူကတော့ soft ပဲထင်တာဒါပေမဲ့နည်းနည်းလေးမာတယ်ဒါပေမဲ့ချက်သားကတော့အရင်နူးညံ့အီးဆန်နေရပဲပလာတာနဲ့တော်တော်လိုက်တယ်ဆိုတော့ရှမ်းပြည်ရှမ်းကောက်ဆွဲရတာတော့အရင်မရဘူးဒါပေမဲ့စားလို့ကောင်းပါတယ်သူတို့ရဲ့ tiramisu ကလည်းတကယ်ကိုစားလို့ကောင်းပါတယ်စချင်မှာ coffee ရတာ strong နဲ့ပြီးတော့သူရဲ့ texture က soft ဖြစ်ပြီးတော့ creamy လည်းဖြစ်တယ်သူရဲ့ cream နဲ့အတူတွဲစားရင်အရသာပိုပြီးတော့ထိမိတယ်လို့ထင်ပါတယ်တော့မှာနောက်တနေရာမှာတွေ့ပါမယ်ဆိုတော့ပါဖုကောင်းမှာဘာရှိလဲဆိုတော့ကြည့်မှာပဲပါတယ်အရင် review ကောင်းတဲ့ဟာလေးတော့စားမယ်စားရတော့စားဘူးရဲ့မကောင်း Michelin guide 맛있겠다
sorry cash ပဲရတာဒါပေမဲ့ cash မပါလာတော့ ပန်အောင်သွားနေရပါမြဲလွဲလိုက်ရအမ ကျင်းနေတာ ဒါပေါ့ လွဲရမယ်ဆက်ကုန်ရမယ်